ဖင်မလုံးကောင်းမလုံးတက်တွင်းထဲမှာကိုတပုံထားနေသူတို့မှာဖင်လည်းမလုံးတော့ခေါင်းလည်းမလုံးတော့အဲ့ဒါဘာကိုပြောတာလဲဆိုရင်မြန်မာနိုင်ငံရဲ့ပြည်နယ်နဲ့တိုင်းဒေသကြီးအသီးသီးမှလည်းပဲမလုံးဂျုံတော့သူတို့စစ်အင်အားမရှိတော့လုံဂျုံကြီးအင်အားမရှိတော့တနက်ကံပြီးစစ်တပ်များနဲ့ချင်းလင်းအင်အားမရှိတော့အော်သူတို့ရဲ့ဦးကောင်းတပွဲဖြစ်တဲ့နေပြည်တော်လိုအခြေစိုက်တဲ့စစ်ဌာနချုပ်ကြီးမှာတော့မလုံခြုံတော့တက်တွင်းထဲမှာစီရီယံမလုတ်ဖဲနဲ့ပြည်သူကိုတရင်နေပေးပို့နေတဲ့တက်တွင်းဖျဲသည့်တပုံတွေကလည်းအများကြီးပဲဒါကြောင့်ဖင်မလုံခေါင်းမလုံတက်တွင်းဖျဲသည့်တပုံတွေကလည်းအများကြီးပဲဆိုတော့မေအောင်လှိုင်စစ်တပ်ဟာအဝဲစစ်သားတွေအငှားစစ်သားတွေခလေးစစ်သားတွေအမျိုးသမီးစစ်သားတွေတခိုးကြဘိုးတွေကိုပေါ်တာဆွဲတဲ့စစ်သားတွေနှိစားစစ်သားတွေဘလောက်ပဲဖြစ်ဖြစ်ဘလောက်ပဲဖြစ်ဖြစ်သူတို့နေပြည်တော်ကိုဘလောက်ကာကွယ်နိုင်မလဲမန္တလေးမြို့ကိုဘလောက်ထိကာကွယ်ထားနိုင်မလဲရန်ကုန်မြို့ကိုဘလောက်ထိစကိုင်းမြို့ကိုဘလောက်ထိသူတို့ကာကွယ်ထားနိုင်မလဲမော်ရွာမြို့ကိုသူတို့ဘလောက်ထိကာကွယ်ထားနိုင်မလဲတဖြည်းဖြည်းသူတို့ရဲ့နေပယ်ဟာတရေကွင်းလိုကြုတ်ကြုတ်လာမယ်သူတို့တနက်ကံပြီးစစ်တိုက်နိုင်တဲ့ကာကွယ်နိုင်တဲ့ခုခံစစ်သားမရှိတော့ရင်တဖြည်းဖြည်းသူတို့နောက်ဆုတ်လာမယ်အဲ့လိုနောက်ဆုတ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 ်လာပြီးတော့တရေကွင်းလိုပဲနေပြည်တွေကြုတ်လာပြီးမင်းအောင်လိုင်းတို့ကနောက်ဆုံးထွက်ပြေးရတဲ့အနေအထားရောက်လာနိုင်မယ်ထွက်ပြေးရတဲ့အနေအထားလေးရောက်လာနိုင်မယ်KIO ဘိုးချုပ်ကြီးအင်ဘန်လာပြောတဲ့စကားလေးတစ်လုံးကိုဖုံဖုံပြောပြမယ်အခု KIO ဘိုးချုပ်ကြီးအင်ဘန်လာကဘာပြောလဲဆိုရင်ရန်သူအာဏာရှင်နဲ့မင်းတို့မပူပေါင်းကြနဲ့ဒါတိုင်းရင်းသားတွေအကုန်လုံးကိုပြောတာနော်အေးမင်းတို့တိုင်းရင်းသားတွေရန်သူအာဏာရှင်နဲ့မပူပေါင်းကြနဲ့တကယ်လို့ပူပေါင်းထားတဲ့တိုင်းရင်းသားတွေနောက်ငါတို့တော်လှန်ရေးကြီးပြီးသွားရင်မင်းတို့ကိုခွင့်လွှတ်နိုင်မှာမဟုတ်ဘူးမင်းတို့လုပ်တဲ့အမှားဟာငါတို့ခွင့်လွှတ်နိုင်တဲ့အမှားမဟုတ်ဘူးအခုငါတို့တိုင်းနဲ့ပြည်နယ်အကုန်လုံးတနိုင်ငံလုံးတိုက်နေတဲ့အချိန်မှာမင်းတို့ကရန်သူနဲ့ပူပေါင်းနေမယ်အချောင်းနေချောင်းစားအချောင်းသမားလုပ်နေမယ်ဆိုရင်ငါတို့ဒီတော်လန်ရေးကြီးပြီးသွားတဲ့အခါကျရင်လည်းပဲเนาะမင်းတို့ငါတို့ခွင့်လွှတ်နိုင်မှာမဟုတ်ဘူးတဲ့မင်းတို့မှားခဲ့တဲ့အမားမျိုးတွေကငါတို့ခွင့်မလွှတ်နိုင်တဲ့အမားမျိုးပဲဖြစ်နေမယ်ဆိုဒါဘိုးချုပ်ကြီးအင်မန်လတ်ကပြောတယ်ဆိုတာသိကောင်းတယ်ဒါကြောင့်ဘဘုံတို့ပြည်သူတွေကလည်းပဲကိုပြည်သူတွေဖန်ခံရတယ်ကိုပြည်သူတွေမိရှုခံတယ်ကိုပြည်သူတွေအသက်ခံရတယ်တချို့ကိုယ်နဲ့မဆိုင်သလိုအန်တာတိန်မန့်ဗီဒီယိုတွေရိုက်နေကြတယ်ဇလန်းတူတွေရိုက်နေကြတယ်ဗီဒီယိုတွေရိုက်နေကြတယ်ဟာန်သားတွေလုံနေကြတယ်ကိုယ်နဲ့မဆိုင်သလိုကလပ်တဲ့ဘားသွားအေးအေးဆေးဆေးနေနေကြတယ်မပါလို့ဖဖို့တို့အနေနဲ့ဝမ်းမနေဘူးပေါ့နော်ဒါပေမဲ့အဲ့ဒီအောက်ကိုသွားပြီးအားပေးထောက်ခံပျော်ပါနေတာကြတော့လေကိုပြည်သူတွေပြဒီကနေ့ဆိုရင်ဘုံဘုံတို့စကိုင်းတိုင်းဒေသကြီးရင်ပေါင်တိုင်းမှာစစ်တပ်ကလေရင်နဲ့ဘုံကျဲတာပြည်သူ78ယောက်သေသွားတယ်ရင်ပေါင်တိုင်းမှာပြည်သူ78ယောက်ဒါဘုံကျဲခံရတဲ့အတွက်ကြောင့်သေသွားတယ်အဲ့ဒါကိုကလက်တဲ့ဘာသွားအဲ့ဒီသူတွေကိုတွားပြီးအားပေးနေတာအန်တာတိန်မန့်ဗီဒီယိုတွေကိုတွားပြီးဟာသဗီဒီယိုတွေကိုတွားပြီးအားပေးနေတာဘုံဘုံပြောတာကသူတို့ဘာသူတို့ကလက်ပဲတွားဘာပဲတော့ချင်းသလိုတော့လွတ်ထားလိုက်ဟာဒဗီဒီယိုတွေရိုက်လွတ်ထားလိုက်အန်တာတိန်မန့်ဗီဒီယိုတွေရိုက်လွတ်ထားလိုက်ဒါပေမဲ့ပြည်သူတွေကအစဒီလောက်ဒုက္ခဒုက္ခတွေဗျာကုန်စည်နှုံးနေကြည်ပြီးပြည်သူတွေငတ်သေးပြည်သူတွေအပေါင်းချက်ခံအသက်ခံဒါတော်မှအဲ့ဓာတွေကိုမေ့ပြီးတော့ဒါတော်အဲ့ဓာတွေကိုခွင့်လွတ်ပြီးတော့အဲ့ဒီသူတို့ရဲ့ဗီဒီယိုတွေအောက်မှာသူတို့ရဲ့အပျော်ပါးတွေအောက်မှာတွားပြီးတည်ကြပြီး
အားပေးနေတာကအားပေးနေတာကဒါမဖြစ်သင့်ဘူးမဖြစ်သင့်ဘူးဖဘုံတို့ပြည်သူတွေကဒီလိုအသက်ခံနေရတာလေဒီလိုမိရိုးခံနေရတာလေပြောချင်တာကအားနာသင့်တယ်ဗျာပြောချင်တာကမကူညီနေပေါ့နော်ဖဘုံတို့အပြစ်မပြောဘူးမကူညီလို့အပြစ်မပြောဘူးတွားဘာတွားတွားကလက်တွားတွားဒီကလူဟာသဗီယိုပဲတင်တင်ဟာသဗီယိုပဲရိုက်ရိုက်ဇလန်တွေပဲရိုက်ရိုက် MRTV 4ပဲရိုက်ရိုက်ဘုံတို့အပြစ်မပြောဘူးလောက်ပါကို့စားဝတ်နေရေးအတွက်လောက်ဒါပေမဲ့ဘုံတို့ຫນွေဥတော်လည်ရေးကိုတော့အနောက်ရှက်မပေးစီခြင်းဘူးရမောင်းတိုင်းမှာဘုံကျဲလို့ပြည်သူ16ယောက်တည်သွားတယ်ဗျာနေရာနံပြားမှာဘုံကျဲလူပြည်သူတွေတည်နေရတယ်အသက်ခံနေရတယ်နေနေမိရှုခံနေရတယ်အဲ့ဓာတွေကိုဗျာအာမနာရှာမကျိုးအာမနာရှာမကျိုးဘဘုံတို့အမြင်ကတ်အောင်ပေါ့နော်အမြင်ကတ်အောင်ဒီဆိုရှယ်မီဒီယာတွေပေါ်မှာလှုပ်ပြနေတာကကြတော့ဘုံတို့ဒါရိုင်းဆိုင်နေလို့ဘဘုံအတုံးနှုံးကျင်တယ်ပေါ့နော်ဒါရိုင်းဆိုင်နေအလိုက်မတိတတ်ဘူးပေါ့နော်အလိုက်မတိတတ်ဘူးအလိုက်မတိတတ်ဘူးဒါရိုင်းဆိုင်နေလို့ဘုံမုံတုံးကျင်တယ်အဲ့ဒီလိုမလောက်ကြပါနဲ့ပေါ့နော်ဘုံမုံကဒါမေတ္တာရက်ခံနေအဲကိုယ့်ရဲ့စာဝတ်နေရေးကြောင့်ကိုယ့်ရဲ့ဘဝကိုရက်တည်နေရတာဘုံမုံအပြစ်မပြောဘူးကိုယ်ကြိုက်တဲ့အလုပ်ကိုကိုယ်ပိုင်ကိုနှစ်သက်လို့လုပ်တာအပြစ်မပြောဘူးကိုဘွားကိုကိုပျော်ရွှင်အောင်ဖန်တီးပြီးတော့ယူနေတာအပြစ်မပြောဘူးဒါပေမဲ့ဘဘုံတို့တော်လန်ရေးကိုမျက်ွယ်ပြပြီးတော့အမနာရှာမကျိုးနဲ့ဟိုအနောက်ရှက်ပြီးနေတာကြတော့ဒါအလိုက်မတိတတ်ဘူးအရန်ရိုင်းဆိုင်တာပဲဆိုတဲ့စကားလုံးလေးနဲ့တော့ဘမုံတုံးကျင်တယ်ပေါ့နော်ဆိုတော့တုံးကျင်တယ်ဒီလောက်ပါပဲဒါကြောင့်ဒီကနေ့ဖုံဖုံပြောခဲ့တာဒီစစ်ကောင်စီရဲ့စစ်ဌာနချုပ်ကြီးရုံးဆိုင်ရာဖြစ်တဲ့နေပြည်တော်လိုမျိုးကြီးတောင်နေပြည်တော်လိုမျိုးကြီးတောင်လုံခြုံရေးပေးပြီးမှသွားရဲနေသွားနေရတယ်လုံခြုံရေးယူနေရတယ်မလုံခြုံတော့ဘူးဆိုရင်ဖုံတို့ຫນွေဦးတော်လည်းရကိုယ်ဆိုင်ကြော်ရကန်တော့အောင်မြင်သွားပြီ။ဘုံတို့ PDF တွေရဲ့လက်ထဲကိုတနက်နဲ့ကြည်စန္ဒာထည့်ပေးလိုက်။ဘုံတို့ PDF တွေရဲ့လက်ထဲကိုတနက်နဲ့ကြည်စန္ဒာထည့်ပေးလိုက်။ဘယ်နှစ်စကိုင်းမြို့ကြီးကိုလိုချင်တယ်လဲ။ဘယ်နှစ်မုံရမြို့ကြီးကိုလိုချင်တယ်လဲ။ဘယ်နှစ်မန္တလေးမြို့ကြီးကိုလိုချင်တယ်။ဘုံလောင်းကြီးထည့်ရဲတယ်လောင်းကြီးထက်ရေးတယ်ဘုံတို့ PDF တွေကိုကြည်စံနဲ့တနှက်တာပြီးလိုက်ကြိုက်တဲ့မြို့ကိုတင်ခိုင်းတင်းလို့ရတယ်သူတို့မှာကာကွယ်ဖို့စာကြောက်ရုပ်စစ်သားတွေအမျိုးသမီးစစ်သားတွေခလေးစစ်သားတွေကြီးစားစစ်သားတွေအဝယ်စစ်သားတွေအငှားစစ်သားဒါကလွင့်မရှိတော့ဘူးပြောချင်တာအဲ့ဒါတွေအကုန်လုံးကစာကြောက်ရုပ်စစ်သားတွေကြီးပဲစစ်သားအတုတွေကြီးပဲတကယ်တည်းရင်သူတို့တနက်ချပြီးထွက်ပြေးမှာတကယ်တည်းရင်သူတို့သိမှာသူတို့ကဟန်ဆောင်ပန်ဆောင်နဲ့တနက်ကြီးကင်ပြီးတော့ဒါရန်ကုန်မြို့ကိုလုံခြုံရေးယူနေရပြင်မဲ့တကယ်စစ်သားအစ်စ်ဒီမှာမဟုတ်တာစစ်သားအစ်စ်ဒီကကုံသွားပြီဒီຫນွေဦးတော်လည်းကြီးမှာတေးတာနဲ့စီရီယံလောက်တာနဲ့ဒဏ်ရာရတာနဲ့က2000နီးပါးရှိသွားပြီကုံသွားပြီဒါကြောင့်ဘဘုံတို့ PDF တွေရဲ့လက်ထဲကိုတနက်နဲ့ကြီးစန္ဒာထည့်ပေးလိုက်တိုက်တဲ့မြို့ကိုဒီကနေ့တက်သိမ်းလို့ရတယ်စစ်ကောင်စီရဲ့လက်ထဲမှာလေရင်နဲ့လက်နက်ကြီးကလွင့်ရင်ဘာမှမကြံတော့ရင်းမာပင်ဆိုလဲလေရင်နဲ့လက်နက်ကြီးနဲ့တွားပြစ်မှာပဲသူတို့ရသူတို့ကမြေပြင်ကိုကာကွယ်နိုင်တဲ့လက်နက်ကင်ပြီးစစ်တိုက်နိုင်တဲ့စစ်သားဟာနေပြည်တော်လူမျိုးကြီးမှမရှိတော့ဘူးနေပြည်တော်မျိုးကြီးမှတော့မှ
龙舟人没记着不，没龙舟着不说啥个，把我那鼻子里打哩哩嫩嫩，地他也没管着，打哩个把我表表人那边，把我也来个哩个送得来吧，阿龙鼻子鼻子把我那加嘛加那加吧。